အစာကွင်းဆက်ရဲ့ထိတ်ဆုံးမှာနားနေတာကတော့15 ပေါင်အလေးချိန်ရှိတဲ့ဟာဘီလင်းယုံဖြစ်ပါတယ်ဒါပေမဲ့ဒီမှာရှိတဲ့နောက်ထပ်သားရဲငှက်တစ်မျိုးကတော့အရာရာကိုနည်းနည်းလေးကွဲပြားစွာလှုပ်ဆောင်ပါတယ်အဲ့ဒါကတော့လဲနီကာယာငှက်ပဲဖြစ်ပါတယ်ကာယာငှက်တွေဟာအနေအကိုအာယုံခံမိတဲ့အခါလူတိုင်းသိအောင်အချက်ပေးတတ်ကြပါတယ်အဲ့ဒါဟာထိတ်တန်းသားရဲကြီးကိုတောင်အာယုံထွေပြားသွားစေဖို့လုံလောက်ပါတယ်ကာယာငှက်တွေကိုကမ္ဘာလူမှုဆက်ဆံရေးအကောင်းဆုံးနဲ့ဉာဏ်ရည်မြင့်မားဆုံးသားရဲငှက်တွေအဖြစ်သတ်မှတ်ထားကြပါတယ်ငှက်ကြီးတွေဆိုတာကတော့ပုံမှန်အားဖြင့်အနှောင့်အယှက်မပေးတာအကောင်းဆုံးပါပဲဒါပေမဲ့ကာယာငှက်တွေကတော့အစီအစဉ်တစ်ခုဆွဲလိုက်ပါတယ်ပထမဆုံးအနေနဲ့တိုက်ရိုက်တိုက်ခိုက်တဲ့နေပါဒါပေမဲ့ငကြီးအုံကိုသွားပြီးနှောင့်ယှက်လိုက်တာနဲ့အဲ့ဒီအစိတ်ဆူးလေးတွေဟာနေရာအနှံ့ကိုရောက်သွားပါတော့တယ်နောက်တစ်ဆင့်ကတော့အုံကိုရုတ်တရက်ခွာယူလိုက်တာပါအကယ်လေးကာယာငှက်တကောင်ကနာကျင်မှုကိုအောင်အဲနိုင်ရင်နောက်ဆုံးမှာတော့ငကြီးတွေဟာအုံကိုစွန့်ခွာသွားကြပါလိမ့်မယ်စက္ကူလိုမျိုးတိဆောက်ထားတဲ့ဒီအုံတွေဟာကတ်ထူပြားလိုပဲအာဟာရမရှိ